ကျောင်းထဲလဲရောက်ဖို့အောင်ကျောင်းထဲလဲရောက်များရောက်ဆိုအချိန်ကြံကပါလိမ့်မယ်တလောကလုံးဂျုံမိုးစိန်နာနေစေကိုရင်ထဲမှာလဲမောင်မဲပေးတန်ကပူလောင်နေစေနေရောက်တချို့ကအခန်းထဲဝဲဘိုဒီရဲ့ထိုးကခုံစေချေရောက်ပန်းကြီးတစ်ခုလိုပဲ ကံကိုပန်းကြောက်တဲ့ပွင့်ဒါကနေတကြီးကားပဲဆက်ကများရေအတွက်လက်ပနာကြီးလေးရဲ့ဌာနပြီးအိုးဆွေးကိုကျွတ်ကတားအသံလေးသွားတယ်အဖန်တရားဆိုပြီးသာတည်သွားလဲခေါရုံများကျူနေတဲ့စောင်းဟောင်းလေးတုံလူပဲ ဒီဆက်ကြလာအစုံကောင်းရဲ့မှုပေါက်ခွဲတယောက်ချင်းဆိုင်ရာအိမ်မက်တယ်လူကြီးညော်လင်းတဲ့လမ်းမလဲလူတယောက်မူလဲနေတယ်မပီမသဆယ်ရင်